ျွန်တော်တို့အားလုံးရဲ့အောင်မြင်မှု We are one We are the one Rocket Lab အကာသယာဉ်ထုတ်လုပ်ရေးကုမ္ပဏီဟာ NASA အတွက် Elana 19ပညာရေးဆိုင်ရာနန်နိုဂျိုဒု19ကိုနယူးဇီလန်မြောက်ပိုင်းကျွန်းအရှိတ်ဘက်ကန်ယူရန်ကနေတနင်္ဂနွေနေ့ကလွှတ်တင်ခဲ့ပါတယ်။ဂျိုဒုလွှတ်တင်ရတဲ့ရီမန်းချက်ဟာအနိုင်ပိုင်းကမ္ဘာပတ်လမ်းကြောင်းမှာသုတေသနငယ်ပေါင်း73ခုလှုပ်ဆောင်သွားဖို့ဖြစ်ပြီး NASA ဟာဒေတာဝင်ကိုပြီးမြောက်ဖို့ပုဂ္ဂလိကပိုင်းဒုံးမြန်တစ်ခုကိုပထမဆုံးငှားရမ်းခဲ့တာဖြစ်တယ်လို့ American Media တွေကဖော်ပြခဲ့ပါတယ်။And stage 2 propulsion is nominal. Stage 2 is stable. Rocket Lab company ဟာဒီအပတ်အစောပိုင်းကရာသီဥတုဆိုးရွားမှုကြောင့်ဂျိုဒုကိုလွှတ်တင်မှုဖျက်သိမ်းခဲ့ရတာဖြစ်ပါတယ်။